အမေရိကန်နဲ့မပြေလည်တော့တဲ့ရန်ကိုရီးယားကောင်းဆောင်ကင်ဂျိုအဲရက်ရှားနိုင်ငံကိုလက်ရှိလာမြောက်အုပ်ချုပ်စိုးမိုးနေတဲ့သမ္မတပူတင်တို့ဟာမြူကိစ္စပြဿနာတွေအတွက်ယခုလအတွင်းတွဲဆုံဆွေးနွေးသွားဖို့ရှိနေတယ်လို့သိရပါတယ်။မော်စကိုမြို့ဟာကမ္ဘာလုံးဆိုင်ရာအရွေးတစ်ခုအတွက်မျက်စိဒေါက်တော့ကြည့်နေတဲ့အခြေအနေမှာရှိနေပြီးအခုလိုပူတင်ရဲ့ကဲတော့တွဲဆုံခြင်းဟာကိုရီးယားကျွမ်းကျ
Moscow မှာ ခွန်ယူ တွေ့ဆုံ မှု စီစဉ် နေတဲ့ Russia သမ္မတ Putin ဟာ Korea ကျောဆွယ်ကိစ္စမှာမြောက် Korea ကိုဝင်ရောက်ဩဇာပေးထိန်းချုပ်လိုနေကြောင်းလည်း တောင် Korea တက္ကသိုလ်ကနိုင်ငံရေးပညာရှင် Andrei Lankov ကထောက်ပြသတိပေးပြောဆိုထားပါတယ်။ Kim Jong-un ကိုလွန်ခဲ့တဲ့နှစ်ကလေးက Moscow မှာ တွေ့ဆုံ မှု Putin ကခွန်ယူပေးချခဲ့တယ်လို့ Kim Jong-un နေတယ်။အဆိုပါအချိန်တော့ Moscow ဟာနိုင်ငံရေး player မဟုတ်တဲ့အတွက်ခက်ဆိတ်ဆိတ်နေခဲ့တယ်လို့လက်ရှိအချိန်ကာလမှာတော့ဆိုဗီယက်ခေတ်ကကောင်းမွန်ခဲ့တဲ့ဆက်ဆံရေးရရှိထားတဲ့ရုရှားကိုကင်ဂျွန်အတော်ရောက်တွေ့ဆုံဆွေးနွေးတော့မှလည်းဖြစ်ပါတယ်။အမေရိကန်နိုင်ငံကတော့နိုင်ငံတကာပိတ်ဆို့ရေးရင်မှုတွေပြုလုပ်နေချိန်မှာမြောက်ကိုရီးယားကိုပိတ်ဆို့ခဲ့မှုဟာရုရှားဘက်ကမြောက်ကိုရီးယားကိုစားနပ်ရိက္ခာတွေနောက်ကွယ်ကထောက်ပံ့နေခြင်းကြောင့်ပိတ်ဆို့မှုဟာအသက်မဝင်ခဲ့ရကြောင်းလည်းရုရှားကိုဆွတ်ဆွဲထားပါတယ်။အမေရိကန်ပြည်တော်စုပြည်နယ်တွင်းရေးမှူးမိုက်ပမ်ပီယိုကတော့မြောက်ကိုရီးယားရဲ့ယူကိစ္စပြန်လည်စမ်းသပ်မှုပေါ်ဖိအားပေးမှုတွေပြုလုပ်ဖို့အတွက်ကြိုးစားနေတာကြောင့်ကင်ဂျွန်အန်အနေနဲ့မိုက်ပမ်ပီယိုနဲ့တွေ့လို့တော့ကြောင်းလည်းထုတ်ဖော်ပြောဆိုထားပါတယ်။ကင်ဂျွန်အန်နဲ့ထရန်လို့ရဲ့မပြေမလည်ဖြစ်မှုဟာရုရှားသမ္မတပူတင်နဲ့တွေ့ဆုံမှုအကြောင်းဖန်လာလို့ရှိနေပြီးရုရှားဘက်ကလည်းမကြသေးမီကမှ news စာချုပ်မှာအမေရိကန်နဲ့ပြဿနာဖြစ်နေတာကြောင့်အမေရိကန်ဟာရုရှားနဲ့မြောက်ကိုရီးယားရဲ့ဘုံရန်သူအဖြစ်ပူတင်နဲ့ကေရိုတွေ့ဆုံပွဲကအဖြေရှာမှုဖြစ်လာဖို့လည်းရှိနေပါတယ်။